မင်္ဂလာပါရှင် PUTV ဒေသနာအစီအစဉ်ကကျေးဇူးပါတယ် PUTV စီစဉ်နေကိုတော့အမေရိကန်ပြည်တော်စုမြို့တော် Washington DC ကနေတိုက်ရိုက်ချုံးလင့်ပေးနေပါပြီရှင်အမေရိကန်ပြည်တော်စုအတွင်းကိုရိုနာဗိုင်းရပ်စ်တိုက်ဖျက်ရေးနဲ့နိုင်ငံသားတွေအတွက်အရေးပေါ်အကူအညီပေးနိုင်ဖို့ဒေါ်လာ3ထရီလီယံသုံးဆွဲမဲ့အစီအစဉ်တစ်ရက်ဒီမိုကရက်လွှတ်တော်အမတ်တွေကအဆိုပြုလိုက်ပါတယ်ကိုရိုနာဗိုင်းရပ်စ်ကြောင့်တေဆုံးမှုများတာနဲ့အစိုးရရဲ့တုံ့ပြန်ပုံနှေးလို့နေလို့အတိုက်ခံခေါင်းဆောင်ဝေဘန်နာကိုဗြိတိန်ဝန်ကြီးချုပ်ဘောရစ်ဂျွန်ဆင်ကလွှတ်တော်မှာပြန်တုံ့ပြန်လိုက်ပါတယ်။နယူးဇီလန်နဲ့ထိုင်းနိုင်ငံတွေမှာဗုဒ္ဓဘူးနေ့ကကိုရိုနာဗိုင်းရပ်စ်ကူးစက်လူနာသစ်တွေထပ်မတွေ့ရတော့တဲ့အတွက်ကန့်သတ်မှုတွေဖြေလျှော့ပေးဖို့ပြင်ဆင်နေကြပါတယ်။ဒီလိုနောက်ဆုံးရသတင်းတွေနဲ့အတူသတင်းဆောင်မတွေအပတ်စဉ်ထုတ်လွှင့်နေကြအစီအစဉ်တွေကိုရှုစားကြပါမယ်။ကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်နှံ့မှုတွေရှိနေတာကြောင့်အမေရိကန်ပြည်ထောင်စုတော်ဝန်ကရုံးတွေမှာဝန်ထမ်းတွေနေအိမ်တွေကနေပဲအလုပ်လုပ်နေကြပါတယ်။ကျမတို့ View American တန်ဝန်ထမ်းတွေလည်းသတင်းပို့တာအတန်းထွင်တာတွေကိုနေအိမ်မှာနေရင်းနဲ့လုပ်ကင်နေကြတာပါ။ဒါကြောင့်မလို့ကျမတို့တင်ဆက်ပေးနေတဲ့အစီအစဉ်လေးမှာပုံမှန်တင်ဆက်ပုံနဲ့မတူတာတွေရှိနေတယ်ဆိုတာကိုကြိုတင်အသိပေးပါရစေ။အခုတော့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။အမေရိကန်ပြည်ထောင်စုအတွင်းကိုရိုနာဗိုင်းရပ်စ်တိုက်ဖျက်ရေးဂျိုးပန်းဆောင်ရွက်မှုတွေနဲ့အမေရိကန်မိသားစုတန်ပေါင်းများစွာအတွက်အရေးပေါ်အကူအညီတွေပေးနိုင်ဖို့အတွက်ဒေါ်လာ3ထရီလီယံသုံးဆွဲမဲ့အစီအစဉ်တစ်တရက်ကိုဒီမိုကရက်လွှတ်တော်အမတ်တွေကအင်္ဂါနေ့တုန်းကချပြလိုက်ပါတယ်။ House Democrats are introducing the Heroes Act. Name for our heroes. ကျမတို့ရဲ့တရားကောင်တွေကိုဂုဏ်ပြုတဲ့အနေနဲ့ Heroes Act လို့နာမည်ပေးထားတဲ့ဒီဥပဒေကြမ်းကိုအောက်လွှတ်တော်ဒီမိုကရက်တွေကအဆိုပြုပါတယ်။ပါတီနှစ်ရက်စလုံးရဲ့ထောက်ခံမှုနဲ့အစိုးပိုင်းချမှတ်ခဲ့ပြီးဖြစ်တဲ့ပြဋ္ဌာန်းချက်တွေအပေါ်မှာပဲအဓိကအခြေခံထားတာပါ။အဓိကအစိတ်ပိုင်း3ခုပါပါတယ်။စီးပွားရေးလုပ်ငန်းတွေကိုအန္တရာယ်ကင်းကင်းနဲ့အမြန်ဆုံးပြန်ဆနိုင်ဖို့ကိုရိုနာဗိုင်းရပ်စ်တိုက်ဖျက်ရေးတရေကောင်းတွေကိုဂုဏ်ပြုနိုင်ဖို့နဲ့အကူအညီလိုအပ်နေတဲ့အမေရိကန်ပြည်သူတွေလက်ထဲကိုငွေသားအထောက်ပံ့တွေပေးနိုင်ဖို့ဆိုတာဖြစ်ပါတယ်လို့အောက်လွတ်တော်ဥက္ကဋ္ဌနန်စီပလိုစီကဒီအင်္ဂါနေ့တုန်းကတင်ပြသွားခဲ့တာဖြစ်ပါတယ်ဒီမူကြမ်းကိုတော့အောက်လွတ်တော်မှတင်ပြပြီးဒီသတင်းပတ်အထွန်းမှာပဲမဲခွဲဆုံးဖြတ်နိုင်ပွဲရှိပါတယ်စာမျက်နှာပေါင်း 1,800 ကျော်ပါတဲ့ဒီမူကြမ်းကို Republican အမတ်အများစုလွှမ်းမိုးထားတဲ့အထက်လွှတ်တော်ကအတည်ပြုမပြုဆိုတာကတော့မသေးကြပါဘူးလောလောဆယ်မှာနောက်ထပ်အရေးပေါ်ငွေကြေးထောက်ပံ့မှုအစီအစဉ်အစ်စ်ချမှတ်ဖို့မလိုအပ်သေးဘူးလို့ Republican အထက်လွှတ်တော်အမတ်တွေကပြောနေကြတာပါအလားတူပဲဒီသဘောထားကိုသမ္မတ Donald Trump ကလည်းပြောထားတာဖြစ်ပါတယ်ဗြိတိန်နိုင်ငံအတွင်းကစောင့်ရှောက်ရေးကေဟာရီမှာကိုရိုနာဗိုင်းရပ်စ်ကြောင့်သေဆုံးမှုနှုန်းများနေတာကိုမေးခွန်းထုတ်ပြီးအစိုးရရဲ့ဒီယောဂကြုံပြန်ကင်တွယ်မှုတွေဟာနှိတ်ကွေးလွန်းတယ်လို့ပြစ်တင်ဝေဖန်ထားတဲ့အတိုက်ခံခေါင်းဆောင်ဆာခီယာစတာမာရဲ့ပြောဆိုချက်ကိုဝန်ကြီးချုပ်ဘောရစ်ဂျွန်ဆင်ကအင်္ဂါနေ့တုန်းကလွှတ်တော်မှာပြန်လည်ကြုံပြန်လိုက်ပါတယ် Yes it is absolutely true that the number of casualties has been too high သေဆုံးမှုနှုန်းများတယ်ဆိုတာမှန်ပါတယ်ရင်းစရာလုံးဝမရှိပါဘူးဒါပေမဲ့ကျွန်တော်အခုပြောနိုင်တာကတော့ပြီးခဲ့တဲ့သတင်းပတ်ထဲမှာရောဒီသတင်းပတ်အတွင်းမှာပါကူးစက်ပြန့်နှံ့မှုနှုန်းကကျဆင်းသွားပါပြီ၈ဆက်လောက်ဆောင်ဆရာတွေကတော့အများကြီးကြံနေသေးတယ်ဒါပေမဲ့လည်းထိုးတက်မှုတွေလည်းရှိပါတယ်လို့ဗြိတိန်ဝန်ကြီးချုပ်ဘောရစ်ဂျွန်ဆင်ကပြောသွားခဲ့တာပါနိုင်ငံတော်စည်းရင်းအင်းဌာနကတင်းလာနေတဲ့ကထုတ်ပြန်တဲ့စည်းရင်းအရဗြိတိန်နိုင်ငံအတွင်းမှာ COVID-19 ကြောင့်သေဆုံးမှုတွေရဲ့40ရာခိုင်နှုန်းကတက်ကြီးရွယ်ဦးတွေအများစုရှိနေတဲ့စောက်ရှောက်ရေးကြရတွေမှာဖြစ်တာကိုထောက်ပြပြီးတော့အစိုးရအနေနဲ့ဒီလိုနေရာတွေမှာပြည်သူတွေကိုကာကွယ်မှုထိတိယယောက်မပေးနိုင်ဘူးဆိုပြီးတော့အတိုက်ခံခေါင်းဆောင်တွေကမေးခွန်းထုတ်ခဲ့တာပါအလားတူကန့်သက်ပိတ်ပင်ချက်တချို့ကိုဗိုလ်ထုနေကစပြီးတော့ပြန်လည်ဖြေလျှော့ပေးတာတွေလုပ်သွားဖို့ဝန်ကြီးချုပ်ဂျွန်ဆင်ကတင်းငွေတွေနေတော့ကကြေညာခဲ့ပြီးတဲ့နောက်မှာအတိုက်ခံတွေရဲ့ဝေဖန်မှုတွေလည်းကြိုလာနေတာဖြစ်ပါတယ်John Hopkins တက္ကသိုလ်သုတေသနဌာနရဲ့စီးရင်အရဗြိတိန်နိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုပေါင်းကတော့2,200,000ကျော်နဲ့သေဆုံးသူ23,000ကျော်ရှိပါတယ်ရှင်နယူးဇီလန်နဲ့ထိုင်းနိုင်ငံတွေမှာပုံထုနေတော့ကကိုရိုနာဗိုင်းရပ်စ်ကူးစက်သူလူနာသစ်တွေထွက်ပြီးတော့မထွက်ရတော့ဘူးလို့အသီးသီးထုတ်ပြန်ခဲ့ကြပြီးတော့ကပ်ရောဂါကာကွယ်ထိန်းချုပ်ရေးအတွက်ချမှတ်ထားတဲ့ကန့်သတ်မှုတွေကိုချက်ပြီးတော့ဖြေလျှော့ပေးဖို့လည်းပြင်ဆင်နေကြပါတယ်။နယူးဇီလန်နိုင်ငံမှာတော့ပြီးခဲ့တဲ့သတင်းနှစ်ပတ်အတွင်းလူနာသစ်မတွေ့တာ၄ရက်ဆက်တိုက်ရှိသွားပါပြီ။အခုလိုမျိုးကူးစက်မှုတွေကျဆင်းလာတာဟာလူတွေနေအိမ်ထဲမှာပဲနေကြတာတလတာထုတ်ပြန်ထားတဲ့အမိတ်ထိရောက်တာကိုပြသတဲ့လက္ခဏာလည်းဖြစ်ပါတယ်။စားတောက်ဆိုင်တွေနဲ့စတိုးဆိုင်တွေအများစုကိုကြာတာပြီးနေမှာပြန်လဲဖွင့်ခွင့်ပေးပေမဲ့လို့ဒီလူအချင်းချင်းခက်ခွက်ခွာနေရမယ့်စည်းကမ်းကိုတော့ဆက်ပြီးတော့လိုက်နာကြရမှာဖြစ်ပါတယ်။ထိုင်းနိုင်ငံမှာလည်းပုံထုနေတော့ကဒီပိုးကူးတဲ့လူနာသက်တူမှမတွေ့ရဘူးလို့ပြောပါရယ်ဒါဟာဆိုရင်တော့မတ်လအစောပိုင်းကစပြီးတော့ပိုးကူးလူနာသက်လုံးဝမတွေ့တော့တဲ့ပထမဆုံးနေ့လည်းဖြစ်ပါရယ်ထိုင်းပြည်သူတွေအနေနဲ့အပြင်ထွက်သွားလာကြတဲ့အခါမှာတော့နှာခေါင်းစည်းတွေကိုဆက်ပြီးတော့တတ်ထားကြဖို့အစိုးရကတိုက်တွန်းထားပါရယ်
ဇီဝစန္ဒာကြီးတွေပြန်ဖွင့်ဝင်ပြူတာမျိုးထပ်တိုးဖြည့်လျှော့ပေးတာမျိုးကိုတော့တောက်ကြနေမှာဆုံးဖြတ်ဖို့ရှိနေပါတယ်။အာရှတိုက်အတွင်းကနိုင်ငံတွေထဲမှာလက်ရှိယောဂပိုးကူးစက်မှုတွေဆက်ပြီးတော့တိုးလာနေတဲ့နိုင်ငံတွေထဲမှာတော့အိန္ဒိယနိုင်ငံမှာ 9,400 ကျော်၊ပါကစ္စတန်နိုင်ငံမှာ 3,400 ကျော်နဲ့စင်ကာပူမှာ 2,500 ကျော်ရှိပြီးတော့ဒေသတွင်းကူးစက်မှုအများဆုံးရှိနေတဲ့နိုင်ငံတွေပဲဖြစ်ပါရဲ့ရှင်။တရုတ်နိုင်ငံမြောက်ပိုင်းဂျင်လင်းပြည်နယ်မှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေပြန်ပြီးတော့ဖြစ်လာနေတာကြောင့်ပြည်နယ်အတွင်းကမြို့နှမြို့ကိုအသွာအလာတွေကန့်သတ်လိုက်ပါတယ်။ဂျင်လင်းပြည်နယ်ဂျင်လင်းမြို့ဟာကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေတကြော့ပြန်ဖြစ်လာနိုင်တဲ့နေရာဖြစ်နေတာကြောင့်မလို့ဒီမြို့နဲ့အတူပဲဒီအနီးအနားမှာရှိနေတဲ့ရှူလန်းမြို့တို့မှာကိုရိုနာဗိုင်းရပ်စ်သတိပေးချက်တွေကိုအစစ်မြစ်သတ်မှတ်လိုက်တာဖြစ်ပါတယ်။မတ်လ12ရက်နေ့ကဒေသတွင်းကူးစက်သူ6ဦးထပ်မံတွေ့တဲ့အထက်မှာ9ဦးကဂျင်လင်းမြို့မှာဖြစ်ပြီးတော့2ဦးကတော့ရှူလန်းမြို့မှာဖြစ်တယ်လို့ကျန်းမာရေးကော်မရှင်ကဗုဒ္ဓဟူးနေ့တုန်းကသတိပေးချက်ထဲမှာဖော်ပြထားပါတယ်။ဂျင်လင်းမြို့မှာဒီယောဂပိုးကူးစက်သူ2ဦးပြန်ပြီးတော့တွေ့ခဲ့ရတဲ့မေလ9ရက်နေ့ကစပြီးတော့ဒီကူးစက်သူနဲ့ဆက်ဆက်ပြီးတော့ပဲထပ်မံကူးစက်တဲ့သူပေါင်း22ဦးအတည်ပြုထားပါတယ်။ဂျင်လင်းမြို့ဟာပြည်နယ်အထွန်းဒုတိယအကြီးဆုံးမြို့ဖြစ်ပြီးတော့မြောက်ကိုရီးယားနိုင်ငံ၊ရုရှားနိုင်ငံတွေနဲ့နေဆက်ချင်းထိဆက်နေတဲ့နေရာလည်းဖြစ်ပါတယ်။ဒါကြောင့်မလို့ဒီနိုင်ငံတွေနဲ့အသွာအလာလုပ်နေတဲ့ခီးသည်တင်မြေထားခီးစင်တွေကိုတော့ယာယီရပ်ထားဖို့လည်းရှိနေပါတယ်။မြန်မာနိုင်ငံမှာပိုးထူးနေတော့က COVID-19 ရောဂါကူးစက်သူနောက်ထပ်တဦးကိုကျန်းမာရေးနဲ့အာကစားဝန်ကြီးဌာနကအတည်ပြုလိုက်တာကြောင့်အခုဆိုရင်တော့သေဆုံးသူ6ဦးအပါအဝင်စုစုပေါင်းကူးစက်ခံရသူ180ကျော်သွားပါပြီ။ရန်ကုန်မြို့အမျိုးသားကျန်းမာရေးတပ်ခွဲမှုဆိုင်ရာဌာနနဲ့ဆေးသုတေသနဦးစီးဌာနတို့ကတပ်ခွဲနမူနာစုစုပေါင်း154ခုကိုစစ်ဆေးရှာဖွေခဲ့တာမှာလူနာနှစ်တယောက်ထပ်ပြီးတော့အတည်ပြုနိုင်ခဲ့တယ်လို့ပုံထုနေ့ည8နာရီသတင်းထုတ်ပြန်ကြမှာဖော်ပြထားတာဖြစ်ပါတယ်။ယောဂကူးစက်ခံထားရတဲ့ကြောင့်အတည်ပြုခဲ့တဲ့ဒီရန်ကုန်တိုင်းအလုံမြို့နယ်ကအသက်52နှစ်အရွယ်အမျိုးသမီးဟာပြိပခီးသွားထားတဲ့ရာဇဝယ်မရှိပေမဲ့လို့ယောဂအတည်ပြုလူနာတွေနဲ့ထိတွေ့ဆက်ဆံမှုရှိခဲ့သူတူဖြစ်ပြီးအသွာအလာကန့်သတ်ခံထားရတာလည်းဖြစ်ပါတယ်။လက်တလောစောင့်ကြည့်လူနာအသက်ကတော့83ယောက်ရှိနေပြီးယောဂကင်းစင်သူ89ယောက်ရှိပြီးတော့ဒီအထက်မှာ66ယောက်ကတော့ဆေးရုံကနေဆင်းဝင်ပြုခဲ့ပြီးတော့ဒီအသွာအလာကန့်သတ်စောင့်ကြည့်တာတွေရှိနေတယ်လို့လည်းကျန်းမာရေးဝန်ကြီးဌာနကပြောပါတယ်။မြန်မာနိုင်ငံအတွင်းမှာတက်ခဲစမ်းသပ်မှုပေါင်း12,000ကျော်ရှိတာမှာ COVID-19 ရောဂါအတည်ပြုလူနာတွေနဲ့ထိတွေ့သူတွေကြားမှာကူးစက်မှုနှုန်းက 3.5 ရာခိုင်နှုန်းနဲ့စောင့်ကြည့်လူနာတွေကြားမှာ 1.6 ရာခိုင်နှုန်းနောက်ရောဂါလက္ခဏာမပြပေမဲ့လို့ပြည်ရင်းပြည်ပခီးသွွားရာဇဝင်ရှိနေတဲ့ဒီအသွာအလာကန့်သတ်ထားသူတွေကြားမှာကူးစက်မှုနှုန်းက 3.2 ရာခိုင်နှုန်းရှိတဲ့အကြောင်းလဲကျန်းမာရေးဝန်ကြီးဌာနကပုံထုနေ့အစောပိုင်းထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်ရှင်။မြန်မာနိုင်ငံမှာရောက်နေကြတဲ့အမေရိကန်နိုင်ငံသားတွေမြန်မာနိုင်ငံတဲကနေပြန်ပြီးတော့ထွက်ခွာချင်းကြတယ်ဆိုရင်ရန်ကုန်ကနေပြီးတော့ဒီတောင်ကိုရီးယားနိုင်ငံဆိုမျိုးတော်ကိုအကြိမ်ကြီးအကန့်အသတ်နဲ့ဆက်ပြီးတော့ပြန်တမ်းပေးနေတဲ့ MAI လေချောင်းလိုင်းအရေးပေါ်ကယ်ဆယ်ရေးလေယာဉ်တွေရှိနေတယ်လို့ရန်ကုန်မြို့အမေရိကန်တန်ယုံကအသိပေးချက်ထုတ်ပြန်ပါတယ်။ဒါအပြင်ဒီပြည်တွင်းလေယာဉ်ခရီးစဉ်တွေအကန့်အသတ်နဲ့ဆက်ပြီးတော့ပြန်တမ်းပေးနေတယ်ဆိုတာကိုလည်းပုံထုနေ့ထုတ်ပြန်ချက်ထဲမှာအသိပေးထားပါတယ်။မြန်မာနိုင်ငံမှာနိုင်ငံတကာခရီးသည်လေယာဉ်တွေကိုဒီပုံမှန်ထွက်ခွာတာကိုမေလ15ရက်နေ့အထိကန့်သတ်ထားတာဖြစ်ပါတယ်။ဒါအပြင်ဒေတာအလိုက်ညမထွက်ရအမိန့်ထုတ်ပြန်ထားတယ်လို့ခီးထွက်မယ်ဆိုရင်ကိုယ်ပိုင်အငှားရင်တွေနဲ့သွာလာကြဖို့နိုင်ငံတော်ဝန်အဝေးပြေးလမ်းမကြီးတွေနဲ့စစ်ရုံတွေမှာလုံခြုံရေးဂိတ်တွေချထားတယ်ဆိုတာကိုလည်းသတိမှုကြဖို့တန်ယုံကအသိပေးထားပါတယ်။ဒီကြောတွင်းမှာပဲအမေရိကန်သံမတ်ကြီးစကော့မာစီယယ်ကတော့ဒီ၄နှစ်တာမြန်မာနိုင်ငံဆိုင်ရာတန်အမှတ်တာဝန်တွေပြီးဆုံးသွားပြီမို့မကြခင်ကာလအတွင်းမှာမြန်မာနိုင်ငံအတွင်းကနေထွက်ခွာရမယ်လို့တန်ယုံ Facebook စာမျက်နှာမှာဖော်ပြထားပါတယ်။ကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေဖြစ်ပွားနေတဲ့ကာလဖြစ်တာကြောင့်တန်အမှတ်ကြီးအနေနဲ့လူတွေကိုတွစ်ဆုံနှုတ်ဆက်တာတွေမလုပ်ကြဘဲတယ်လီဖုန်းပေါ်ကနေပဲဆက်သွယ်နှုတ်ဆက်နေတယ်လို့လည်းဖော်ပြထားပါတယ်။တန်အမှတ်ကြီးစကော့မာစီရဲ့နေရာမှာအစားထိုးဖို့အတွက်ကိုတော့တောင်အာရှဒေသဆိုင်ရာအမေရိကန်ဒုလက်ထောက်နိုင်ငံသားရေးဝန်ကြီးသောမတ်စ်အယ်ဗက်တာကိုခန့်အပ်ဖို့အတွက်သမ္မတထရမ့်အဆိုအရကသိမကြခင်တုန်းကပဲအဆိုပြုထားပါရဲ့ရှင်။ American စီးပွားရေးပြန်ဖွင့်နိုင်မှုအရေး American လွှတ်တော်မှတ်တွေလူလူကျမ်းမာရေးပညာရှင်တွေရဲ့အကြံဉာဏ်တွေကိုရယူဆွေးနွေးနေကြပါတယ်။အိမ်ပြင်မထွက်ရကန့်သတ်ချက်တွေကိုဖြေလျှော့ပေးနေချိန်မှာပဲ virus တိုက်ဖြတ်ဖို့တိုင်းပြည်မှာအရင်းမြစ်တွေလုံလုံလောက်လောက်ရှိမရှိသိကျင်နေကြတာပါ။စီးပွားရေးနဲ့ကျန်းမာရေးအကျပ်အတည်းဖြေရှင်းမှုနဲ့တိုင်းပြည်ပုံမှန်အခြေအနေပြန်ရဖို့ပမာဏကြီးမားတဲ့အကူအညီပေးရေးအစီအစဉ်နောက်တစ်ခုကိုအတည်ပြုနိုင်ဖို့လဲဆွေးနွေးနေကြပါတယ်။ VOA သတင်းတောက် Catherine Gibson သတင်းပေးပို့ထားတာကိုပြောပြပေးပါမယ်။ကျမများသတင်းအောင်ပါရှင်။
ပြည်နယ်တချို့မှာအိမ်ပြေမတွေ့ရအမိန့်တွေကိုဖြေလျှော့ပေးနေချိန်မှာပဲအချိန်မတိုင်ခင်ဖြေလျှော့ပေးလိုက်ရင်ရင်ဆိုင်ရတဲ့ပြဿနာတွေနဲ့ပတ်သက်တဲ့သတိပေးချက်တွေကိုလွှတ်တော်အမတ်တွေလက်ခံကြားနာနေရပါတယ် If some areas, cities, states or what have you မျိုးရည်ပြည်နယ်တွေမှာစစ်ဆေးတိုင်းတာအမဲ့အချက်တွေကိုကြော်ပြီးတော့ပြန်ဖွင့်ပေးလိုက်မယ် virus ကူးစက်မှုကိုထိတိယောက်တုံ့ပြန်နိုင်တဲ့စွမ်းအားမရှိသေးပဲနဲ့အချိန်မတိုင်ခင်မှာဖွင့်ပေးလိုက်မယ်ဆိုရင်တယောက်စနှစ်ယောက်စကူးစက်တာကနေအစုလိုက်အပြုံလိုက်ကူးစက်မှုကြီးဖြစ်သွားမှာကိုကျွန်တော်စိုးရိမ်မိပါတယ်လို့ပြောပါတယ်အတွာလာတွေကန့်သက်ထားတာရုပ်သိမ်းပေးဖို့နိုင်ငံတော်ဆန္ဒပြတာတွေရှိနေပြီမဲ့တကယ်တမ်းမှာတော့ virus အန္တရာယ်ကြောင့်လွတ်တော်အမတ်တွေနဲ့ကျန်းမာရေးပညာရှင်တွေတောင်အဝေးကပဲဆွေးနွေးမှုတွေကိုလုပ်နေကြရတာပါနှကောင်းစည်းတက်မတက်ဒီမိုကရက်တွေနဲ့ republican တွေကြားသဘောထားကွဲလွဲနေတာကလည်းကာယောဂါကင်တွယ်ဖြစ်ရှင်းမှာအငင်းပွားမှုတွေရှိနေတဲ့လက္ခဏာဖြစ်ပါတယ် staying at home indefinitely is notအိမ်ထဲမှာပဲနေဆိုတာကဒီပြဿနာရဲ့အဖြေမဟုတ်ပါဘူးစီးပွားရေးထိခိုက်ဆုံးရှုံးမှုအလုံးကိုပြန်ကူစားဖို့လုံလောက်တယ်ငွေလည်းမရှိပါဘူးရုံးတွေကျောင်းတွေပြန်ဖွင့်တစ်ဖက်ကယောဂါစစ်တာလမ်းကြောင်းလိုက်တာတိချာခွဲထားတာကုသမှုပေးတာဒါတွေကိုလုပ်ရမှာလို့ပြောပါတယ်ဒီပေါ်မှာသမ္မတဒေါ်နယ်ထရမ့်ကလည်း We prevailed on testing ကျွန်တော်တို့ယောဂါစစ်ဆေးမှုတွေအတွက်လှုပ်ထားပြီးပါပြီလို့ပြောပါတယ်ဥပဒေပြုအမှတ်တွေအနေနဲ့လည်းယောဂကောက်ွယ်ထိန်းချုပ်ရေးနဲ့ပတ်သက်လို့ဘာတွေလုပ်နိုင်မလဲဆိုတဲ့တိကျတဲ့အချက်အလက်တွေကိုရရှိမှာပါ So by September taking every aspect of development September လောက်မှာတော့တနင်္ဂနွေလုံးအတိုင်းအတာနဲ့တစ်လကိုတန်း40 50လောက်ယောဂရှာဖွေစစ်ဆေးသွားနိုင်မှာလိမ့်မယ်လို့သူကပြောပါတယ် American စီးပွားရေးပြန်ပြီးတော့လေပတ်နိုင်ရင်တော့မှကာယယောဂကြောင့်ထိခိုက်မှုတွေကိုပြန်အဖတ်ဆဲဖို့ကတော့အခက်အခဲတွေရှိနေဦးမှာပါအလုံးလက်မဲ့ဥယေဟာလည်းနှစ်ပေါင်း100တွင်းမှာအမြင့်ဆုံးကိုရောက်နေတာပါအစိုးရအနေနဲ့နောက်ထပ်ကူညီထောက်ပံ့ငွေပေးမယ့်အစီအစဉ်တွေအပေါ်မှာလွှတ်တော်ကအတိမပြုခင်သတိထားလှုပ်ဆောင်ဖို့ Republican အမတ်တွေကသတိပေးနေကြပါတယ် We're taking a look at what we've already done ကျွန်တော်တို့ရှေ့မှာထောက်ပံ့ငွေပေးခဲ့ပြီးအောက်ကိုပြန်ကြည့်ပါနိုင်ငံကျွေးမီ3 trillion ထပ်တိုးသွားပါပြီနောက်ထပ်ဒါမျိုးမလုပ်ခင်ဒီလိုအကူအညီပေးတာကိုစမ်းစစ်နေပါတယ်လို့ပြောပါတယ် American စီးပွားရေးနယ်လမ်းထူလာဖို့အတွက်ကအမှန်တကယ်လိုအပ်နေသူတွေကိုငွေကြေးအတိုင်းအတာတစ်ခုရှိတဲ့ပမာဏထောက်ပံ့ပေးဖို့လိုလိမ့်မယ်လို့ဒီမိုကရက်တွေကထောက်ပြကြပါတယ် We must think big for the people now လူတွေအတွက်အများကြီးထည့်စဉ်းစားပေးရမယ်မဟုတ်ရင်တော့နောက်ပိုင်းထိခိုက်မှုကပိုဆိုးပါလိမ့်မယ်အခုဘာမှမလုပ်ရင်နောက်ကိုအဖက်ဆဲဖို့ပိုရောကုန်အောင်မယ်လို့ပြောပါတယ်ကူညီထောက်ပံ့ငွေအတွက်နောက်ထပ်ဒေါ်လာ3 trillion သုံးဆွဲဖို့အောက်လွှတ်တော်ရဲ့အဆိုမူချမ်းကို Republican အများစုပါဝင်တဲ့အထက်လွှတ်တော်ကအတည်ပြုနိုင်ဖို့အခွင့်အလမ်းကတော့မရှိသလောက်နေပါလိမ့်ရှင်မြန်မာမှာ COVID-19 ရောဂါကူးစက်မှုတွေကိုတားဆီးနိုင်ဖို့အတွက်တနိုင်ငံလုံးအတိုင်းအတာအနေနဲ့မြို့နယ်အလိုက် COVID-19 ကာကွယ်ထိန်းချုပ်ကုသရေးကော်မတီတွေကဦးဆောင်ပြီးနှာခေါင်းစည်းတက်ရေးလှုပ်ရှားမှု mask campaign တွေကိုကြဲကြဲပြန့်ပြန့်လှုပ်လာနေတဲ့အကြောင်းကိုပြောပြပါမယ်။ကျွန်မအိမ်သနာထွန်းပါမြို့နယ်အလိုက် COVID-19 ကာကွယ်ထိန်းချုပ်ကုသရေးကော်မတီတွေကဦးဆောင်ပြီးလူတွေနှာခေါင်းစည်းတက်ကြဖို့လှုပ်ရှားမှုတွေကိုတနိုင်ငံလုံးအတိုင်းအတာအနေနဲ့ကြဲကြဲပြန့်ပြန့်လှုပ်လာနေပါတယ်။လူတိုင်းနှာခေါင်းစည်းတက်နိုင်ဖို့အတွက်အဝိနဲ့ချုပ်လုပ်ထားတဲ့နှာခေါင်းစည်းတွေကိုအခမဲ့ပေးဝေတာမျိုးတွေလည်းလုပ်နေပါတယ်။နှာခေါင်းစည်းမတက်ပဲအပြင်ထွက်လာသူတွေကိုသက်ဆိုင်ရာတိုင်းနယ်ပြည်နယ်အလိုက်တက်မှတ်ထားတဲ့ပြည်တံတွေအတိုင်းအရေးယူတာတွေကိုလည်းလှုပ်လာနေပါတယ်။ရန်ကုန်တိုင်းမှာတော့နှာခေါင်းစည်းဝယ်ဖို့အခက်အခဲရှိသူတွေကိုအခမဲ့ပေးဝေတာတွေလုပ်နေပြီးနှာခေါင်းစည်းမတက်ပဲအပြင်ထွက်လာသူတွေကိုလိုက်လံဖမ်းဆီးနေပြီးတော့ပြည်တံအဖြစ်ဒဏ်ငွေ9000ချမှတ်ထားပါတယ်။နှာခေါင်းစည်းတွေများများပေးဝေနိုင်ဖို့အလှူရှင်တွေနဲ့ချိတ်ဆက်ဆောင်ရွက်နေတယ်ဆိုတဲ့အကြောင်းကိုတင်ခန်းချိုးမြို့နယ်တိုင်းလွှတ်တော်ကိုယ်စားလှယ်ဦးနေဖုံးလက်ကအခုလိုပြောပါရယ်အခုလောလောဆယ်မှန်းတာတော့တိုင်းတော်နှစ်ခုပေါ့နော်နှစ်ခုပေါ့အဲ့ဒါအခုဒီနေ့တော့ကျွန်တော်တို့က mask အခု1000လောက်ကျွန်တော်တို့ဝေဖို့ရှိတယ်ဒါအလှူရှင်တွေလည်းဒါဖိတ်ခေါ်တာရှိတယ်ပေါ့နော်အဲ့တော့ mask ရအလှူငွေရရှိမှုပေါ်မှာမူတည်ပြီးတော့ကျွန်တော်တို့တက်နိုင်သမျှခက်များများပေါ့အရေးအတွက်ခက်များများဝေဖို့တော့ကျွန်တော်တို့စဉ်းစားနေပါတယ်ရန်ကုန်မှာတော့နှစ်ပိုင်းလောက်အောင်ပါပေါ့နော်ဒီဖက်ကလည်းဒဏ်ရိုက်ဖို့ထုတ်တာဖြစ်တယ်လို့တစ်ဖက်မှာလည်းဟုတ်ပြီမတက်နိုင်တဲ့သူတွေဘယ်လိုဝက်မလဲအဲ့တော့ဒီ distribution တော့လှူမဲ့ model တခုရယ်နောက်ပြီးခုနဒေးပေါ်ပေါ်နဲ့ရောင်းမဲ့ model တို့အဲ့နှစ်ခုကိုပါတွဲလုံးမှရလိမ့်မယ်အဲ့လိုမှတွဲမလို့ပဲနဲ့လှူရဲလူလည်းမရှိဘူးဒေးပေါ်ပေါ်နဲ့ဝယ်လို့မရဘူးအဲ့ဒါဆိုရင်တော့ဒီဘက်မှာဒဏ်ရိုက်တဲ့ပြဿနာတွေကတော်တော်ကြီးလာအောင်ပေါ့နော်အဲ့တော့အဲ့နှစ်ခုကိုတော့ကျွန်တော်တို့ကဒါအစိုးရကဒါမျှပြီးတော့လုပ်စေချင်တယ်ဟုတ်မန္တလေးတိုင်းဒေသကြီးမှာတော့လူတိုင်းနှာခေါင်းစည်းတက်ကြဖို့ကိစ္စကိုဆောင်ရွက်ထားတာနဲ့ပတ်သက်လို့ချမ်းအေးတာဆန်မြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးမျိုးနိုင်ကအခုလိုပြောပါရစေ။ကျွန်တော်တို့ကတော့တက်နိုင်သူကတော့ခုကတော့တိုင်းစိုးအပွင့်နေရာတော့ဒီ mask တွေကိုလူတိုင်းတက်နိုင်အောင်တစ်ခုအနည်းဆုံးတစ်ယောက်နှစ်ခုစီလောက်ရရှိအောင်ဆိုလေစီမံချက်နဲ့လေဒီဟိုဝေး mask ကြီးကိုလုပ်နေရမယ်တိ။ဒါလေးလည်းကျွန်တော်တို့ဟိုတိုင်းပြည်မျိုးနယ်လိုက်တွေဟိုတာဝန်ပေးပြီးချုပ်ကြပြီးတော့မျိုးနယ်လိုက်တွေလည်းပေးရဒီလိုပဲအကုန်လုံးဒီမန္တလေးတိုင်းမှာရှိတဲ့မြို့နယ်တွေက
ကိုယ်တို့ဒီ mask ဒီလူတွေနှစ်ခုလောက်ကြီးရနိုင်ဆိုတဲ့ကြီးရွယ်ချက်နဲ့ဆောင်ရွက်နေတာပေါ့အခုချိန်မှာနှာခေါင်းစည်းတက်ကြဖို့အတွက်ပညာပေးတာတွေအပြင်နှာခေါင်းစည်းတက်ပုံတန်းနည်းချွတ်နည်းတွေကိုပါစနစ်တကျဖြစ်စေဖို့အတွက်မြို့နယ်အလိုက်ကျန်းမာရေးဝန်ထမ်းတွေကပညာပေးလုပ်ငန်းတွေကိုလှုပ်လာနေကြတဲ့အကြောင်းကို COVID-19 ကာကွယ်ထိန်းချုပ်ကုသရေးကော်မတီဝင်ဒေါက်တာကျော်စွာဦးကအခုလိုပြောပါတယ်ဒီချိန်မှာပို့ပြီးတော့ကျွန်တော်ကဟိုအားပြီးမြင့်တာလောက်တော့အရင်တော့ကျွန်တော်တို့ကတက်ဖို့လောက်ပဲအခုကတော့ဟိုတက်ဖို့လည်းပြောမယ်ပညာလည်းပေးမယ်ပြီးရင်ဝတ်ပုံချွတ်နည်းပေါ့နော်အဲ့ဒါတော့ပြောချင်အကယ်၍များရုံတိုင်းတရားရေးအစိုးရအဖွဲ့ကအဲ့နဲ့ပတ်သက်တဲ့အမေးညွှန်ကြားချက်တစ်ခုဒါဒံပေးတဲ့စနစ်ပါလာပြီဆိုရင်အဲ့ထဲမှာမပါအောင်ဆိုတဲ့ပညာပေးပါကျွန်တော်ထည့်ပြောင်းမှဖြစ်ပါတယ်ဒီဒံပေးတဲ့ထဲမှာကိုမပါအောင်ကိုတိုင်တိုက်နာဖို့ဆိုတာလေးပါကျွန်တော်ထည့်ပြောင်းမှဖြစ်ပါတယ်စကိုင်းတိုင်းဒေသကြီးရှမ်းပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးစတဲ့ဒေသတွေမှာလည်းလူတိုင်းနှာခေါင်းစည်းတက်ကြဖို့လှုပ်ရှားမှုတွေကိုသက်ဆိုင်ရာမြို့နယ်အလိုက် COVID-19 ကာကွယ်ထိန်းချုပ်ကုသရေးကော်မတီတွေကဦးဆောင်ပြီးဆောင်ရွက်နေကြပါတယ်COVID-19 ကာကွယ်ထိန်းချုပ်ကုသရေးဗဟိုကော်မတီကတော့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကထုတ်ပြန်ထားတဲ့ညွှန်ကြားချက်တွေကိုမေလ15ရက်နေ့အထိထပ်တိုးလိုက်နာကြဖို့ထုတ်ပြန်ထားပါတယ်။ဒါပေမဲ့အခုမေလ15ရက်နေ့ကနေဒီအမိန့်ကိုထပ်တိုးမတိုးမကျိန်းသေးသေးပါမယ်လို့သက်ဆိုင်ရာဒီသန္ဓရအမိန့်တွေကတော့ဆက်ရှိနေအောင်ပါပါ။အခုထုတ်ပြန်တဲ့ဒီသန္ဓရအမိန့်တွေထဲမှာတော့ပြင်ပကိုထွက်တတ်ခါနှာခေါင်းစည်းကိုမဖြစ်မနေတတ်ဖို့အပြင်မလိုအပ်ဘဲလူငါးဦးထက်ပိုပြီးမစူဝေးဖို့ဆိုတာလည်းပါဝင်ပါတယ်။ကျွန်မအိမ်တနာထွန်းမှရန်ကုန်မြို့ကနေသတင်းပေးပို့တာဖြစ်ပါတယ်။ဥရောပသမဂ EU ကနေပြီးတော့မြန်မာနိုင်ငံကိုဟိုငွေကြေးခွာချတဲ့နိုင်ငံဆိုပြီးတော့သတ်မှတ်ပြီးတော့စီးရင်သွင်းပါတယ်ရှင်ဆိုတော့ဒီကိစ္စကဒီမြန်မာနိုင်ငံတွင်းကဗန်နေနဲ့မဖြစ်မနေကိုဟိုချိတ်ဆက်ပြီးတော့အလုံးလုံးနေကြရတဲ့မြန်မာစီးပွားရေးလုပ်ငန်းတွေအပေါ်မှာဘလောက်ရိုက်ခတ်သက်ရောက်မှုရှိနိုင်မလဲအဲ့ဒါကိုအရင်ဆုံးသိချင်ပါတယ်ရှင်ဒီ EU ကနေပြီးတော့ဟိုအခုချိန်မှာဒီတင်သွင်းလိုက်တဲ့ဘန်နေပေါ့ဒီဘန်နေနဲ့ဆက်ဆက်လုတ်ကင်နေတဲ့ကုမ္ပဏီတွေဆိုတာတကယ်တမ်းပြောမယ်ဆိုလို့ရှိရင်တော့ဒီထဲမှာနာမည်ပါတဲ့ဘန်နေကမြန်မာပြည်အကြီးဆုံးဘန်နေဖြစ်တဲ့အတွက်ဒီမြန်မာနိုင်ငံမှာလုတ်တဲ့စီးပွားရေးသမားတွေအကုန်လုံးကလည်းဒီဘန်နေနဲ့ပဲချိတ်ဆက်ပြီးလုတ်ဆောင်နေတာအဲ့ကြတော့သူတို့နဲ့လုတ်ဆောင်နေတဲ့ဒီစီးပွားရေးလုပ်ငန်းရှင်တွေကို EU ဖွဲ့ရနေပြီးတော့စောင့်ကြည့်မယ်ပြီးတော့စစ်ဆေးမယ်ဆိုတဲ့အပိုင်းတွေသူတို့ပါပါတယ်သူတို့ဘယ်လိုပါလဲဆိုတော့သူတို့ဒီစီးပွားရေးဒီဘန်နေနဲ့ဆက်ဆက်လုတ်ကင်နေတဲ့စီးပွားရေးလုပ်ငန်းရှင်တွေရဲ့ငွေကြေးဆိုင်ရာလွှဲပြောင်းမှုတွေဘိုင်းမှာသူတို့စစ်ဆေးမယ်နောက်တစ်ခုကကြတော့ EU တက်မကရဲ့ funding ပေါ့နော်သူတို့ရဲ့ထောက်ပံ့ကြေးတို့ရန်ပုံငွေတို့ဒီသူတို့ရဲ့ဟိုစာ project ဟိုစာ development fund တို့ပါတို့ဒါတွေကိုတော့ဒီလိုမျိုးသူတို့ရဲ့ဒီ sanction လုတ်ထားတဲ့ဒီဘဏ်တွေနဲ့ချိတ်ဆက်တဲ့စီးပွားရေးလုပ်ငန်းတွေအားဆိုလို့ရှိရင် EU နိုင်ငံမှာသွားပြီးတော့ရရှိဖို့အခွင့်အလမ်းတွေရန်နေပါပါမှာဆိုတော့ EU နဲ့ဖက်ဆက်လုပ်နေတယ်ဆိုတော့အထည်ချုပ်ကတော့များမယ်ထင်ပါတယ်တခြားရောဘယ်လိုကဏ္ဍမျိုးတွေရှိပါသေးလဲအများစုပေါ့ဒီမြန်မာနိုင်ငံအတွင်းမှာရှိပါတယ်သူကအခုလက်ရှိမှာဆိုလို့ရှိရင်ဒီအထည်ချုပ်တခုလည်းမဟုတ်ဘဲနဲ့ဥပမာ GIZ ပေါ့နော် GIZ လိုမျိုးဒီဂျာမနီကနေလာပြီးတော့ဒီဟိုဟာပေါ့ဟို NGO လိုမျိုးပေါ့နော်ဒီသူတို့ non profit organization မျိုးတွေဟိုဘယ်လို community လို့အဖွဲ့အစည်းတွေ ਆ ဆိုလို့ရှိရင်မြန်မာပြည်ကဒီစီးပွားရေးလုပ်ငန်းအသေးလေးတွေကိုသူတို့ကဟိုရှေ့ဆောင်လမ်းပြလုပ်ထားတာအများကြီးရှိရပါတော့။ဒီသူတို့စိုက်ပျိုးရေးဆိုင်ရာနည်းပညာပေးဝေတာ coffee လုပ်ငန်းအဲနောက်ပြီးတော့မွေးမြူရေးလုပ်ငန်းနောက်ဆက်ချုပ်လုပ်ငန်းဒါအခြေခံတွေကိုတင်ပေးတာတို့ microfinance ပေးပြီးတော့သူတို့ဒါဖွံ့ဖြိုးရေးဟိုထူထောင်ပေးတာတို့တချို့ infrastructure ဘိုင်းတွေမှာသူတို့ငွေကြေးဆိုင်ရာအထောက်ပံ့ပေးတာတို့ဒါကတော့ဟိုလုံးဝရပ်တန့်သွားတာပါတော့။ဂျာမနီနေနဲ့ကတော့ GIZ ကိုဆက်လက်ပြီးတော့အခုအစ်စ်ပေါ့အဟောင်းတွေကိုတော့ပြီးဆုံးအောင်သူတို့ဆက်သွားမယ်ဒါပေမဲ့ GIZ ကနေပြီးအစ်စ် project တွေကိုလုံးဝချပြီးတော့မှမဟုတ်တော့ဘဲနဲ့ဥရောပသက်မှတ်ကပဲဒါတွေကိုစစ်စစ်ပြီးတော့မှဆက်ချပြီးခြင်းလဲချပြီးမယ်ရက်ဆိုင်ထားရင်လည်းရက်ဆိုင်ထားမယ်ပေါ့နော်ဒီအခြေအနေမျိုးတွေဖြစ်သွားတာဒီ COVID-19 ဖြစ်နေတဲ့အချိန်မှာမြန်မာနိုင်ငံမှာအခုခီးသွွားလုပ်ငန်းပါဝင်လုပ်ငန်းတော်တော်များများရပ်ထားတဲ့အနေအထားရှိတယ်။ဆိုတော့ခုနဒေတာရင်းနိုင်ငံတွေရဲ့အကူအညီအထောက်အပံ့ဆိုတာတည်းတကယ်တမ်းထောက်ပံ့နေတာ EU တို့ဒီအနောက်ဘက်နိုင်ငံများကများမယ်လို့ယူဆရတယ်ပေါ့နော်။ဆိုတော့ဒီအသေးစားချင်းငွေလိုဟာမျိုးစိုက်ပျိုးရေးနည်းပညာပိုင်းလိုဟာမျိုးဒီလိုမျိုးကဏ္ဍတွေမှာတော့တိတိတသာအထိနာသွားနိုင်တဲ့အခြေအနေရှိပါသလားရှင်။ရှိလာနိုင်ပါတယ်။ဘာလို့လဲဆိုတော့ကျွန်မကိုယ်တိုင်ဘုတ်အဖွဲ့မှာပါတဲ့ဒါ RBF ပေါ့နော် Responsible Business Fund
ဆိုတဲ့ group မှာကိုကိုရိုင်း board of director အနေနဲ့လုပ်နေတယ်။ဒါတော့ဒိမတ်နိုင်ငံရဲ့ငွေကြေးထောက်ပံ့မှုပေါ့အသေးစားငွေကြေးထောက်ပံ့မှုအပိုင်းပေါ့နော်။ကိုကဒါမှန်ကန်တဲ့လူတွေရွေးချယ်ပေးတဲ့ board အဖွဲ့မှာဒါအမှတ်နဲ့အတူတူရွေးချယ်ပေးတယ်ပေါ့နော်။ဒီလိုရွေးချယ်ပေးတဲ့ဒီလိုအပိုင်းနေရာဆိုလို့ရှိရင်ဒါဒိမတ်နိုင်ငံနေပြီးတော့ဒါတန်းပေါင်းဘလောက်တန်း60 69တန်းဒါဒီ micro finance ပေါ့လူထောင်နဲ့ချီပေါ့နော်ဒါလေးတွေကိုဒီသူအနေနဲ့ဟိုလုံးဝမပြောပါလောက်တဲ့ 0.01 လောက်တောင်မှမရှိတဲ့အတိုးတွေနဲ့သူတို့ဒါငွေကြေးထောက်ပံ့မှုတွေပေးနေတာရယ်ငွေကြေးတွေမကပဲသူတို့ကနီးပညာထောက်ပံ့နေအောင်မှန်ကန်စွာစစ်ဆေးတယ်ပေါ့နော်သူတို့တကယ်လုပ်ဖို့တယ်ဆိုတော့သူတို့ရဲ့ဒီလှုပ်ဆောင်ချက်တွေတိုးတက်မှုကိုစဉ်ဆက်မပြတ်စစ်ဆေးဒီတိုင်းပေးပြီးပြစ်ထားလိုက်တာမျိုးမရှိဘူးစနစ်တော်ကြတာပေါ့နော်ဒီလိုမျိုးငွေကြေးဆိုင်ကစီစဉ်သွားတဲ့ပုံစံမျိုးတွေနောက်ပြီးတော့ခုနလိုမျိုး GIZ ပေါ့နော် GIZ ကဆိုလို့ရှိရင်သူကငွေကြေးတွေထောက်ပံ့တာမဟုတ်ဘဲနဲ့ skill training ပေါ့သူတို့ကဒီငွေကြေးထောက်ပံ့ပေးတဲ့အဖွဲ့အစည်းကိုပါ skill ကိုပါ training ထပ်ပေးပေါ့နော်ဆိုတော့ဒါတွေကမြန်မာပြည်အတွက်ကဒါတော်တော်လေးကောင်းမွန်တဲ့အပိုင်းတွေတော့ရှိနေပါပေါ့နော်အခုဒီအပိုင်းတွေကရက်သွားမယ်ဆိုလို့ရှိရင်တော့ဒီအာရှနိုင်ငံဘက်မှာဆိုလို့ရှိရင်တော့ဂျပန်လောက်ပဲအားထားလို့ရတယ်ဒေါ်တင်းတင်းလွင်ခုလိုမေးမြန်းခွင့်ရတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ရှင်အခုအချိန်ကဒီ COVID-19 ရောဂါတွေနော်ဟိုနိုင်ငံတိုင်းမှာဟိုဒါနဲ့ပတ်သက်ပြီးတော့အသေးအံလုပ်နေရတဲ့အချိန်မှာဗြိတိန်ကဆေးဥမှာဘာတွေလုပ်နေလဲဆိုတာပြောပြပေးပါဒီအရေးပေါ်လူနာရောက်လာလို့ရှင်ပေါ့နော်ဒီ covid ရောဂါဆဖြစ်တဲ့အချိန် march လအလေလောက်ကလေးကနှစ်ပိုင်းခွဲလိုက်ပါတယ် hot area နဲ့ cold area လို့ခေါ်ပါတယ်ဆို hot area ကိုလာတဲ့လူတွေကတော့ ambulance ကနေခေါ်လာကြတာများပါတယ် ambulance ကခေါ်လာလို့ရှိရင်သူတို့ကဟိုအဖျားရှိမယ် fever ပေါ့နော်အဲဒါမှမဟုတ်လို့ရှိရင်ဟိုချောင်းတွေတအားဆိုးမယ်အဲအသက်ရှူကျက်မယ်နောက်ပြီးတော့လေပင်းနာတာပေါ့နော်နောက်ပြီးတခြားဥစ္စာပေါ့နှာရည်တအားကျနေတာတို့အဲ့လိုမျိုးအသက်ရှူနေဆိုင်နေအဲ့လိုမျိုး symptom တွေရှိတဲ့လူတွေကိုအဲ့ဒါတွေက ambulance တွေကအိမ်ကနေခေါ်လာတာပေါ့နော်ခေါ်လာလို့ရှိရင်အဲ့ဒါအဲ့သူတို့ကိုဆိုရင် hot နေရာမှာထားပါတယ်ဟို hot ရဲ့ cool ရဲ့နေရာနှစ်ခုခွဲထားတာပေါ့နော်ခွဲထားပါတယ်ခေါနီယာနဲ့ကိုနီယာတတ်တတ်ကိုအကုန်လုံးကိုဝေါ်လိုကာပြီးတော့ခွဲလိုက်ရတာပါ။ဘာလို့လဲဆိုတော့ကိုနီယာမှာရှိတဲ့လူတွေကဒီလို symptom တွေမရှိတဲ့လူကိုကိုနီယာကိုပို့တာပါ။ကိုနီယာမှာဆိုတော့ရောချော်လဲတာလောက်လည်းဖြစ်နိုင်တယ်။ဒါမှမဟုတ်ရင်တခြားပုံဟိုဟာအတက်ရတာလည်းဖြစ်နိုင်တယ်။ခုနက symptom တွေမရှိတဲ့လူကိုကိုနီယာမှာထားတာပါ။ဟုတ်နေရာကိုဟိုဒီပေါ့နော်လူနာတွေကိုပို့ပြီးဆိုလို့ရှင်ဒီလူနာတွေပထမဆုံးဘယ်လိုစပြီးတော့ပြုစုပေးပါလဲ။နည်းနည်းပြောပြပေးပါ။ကျမတို့ကလူနာစပြီးတော့ရောက်ကြတဲ့အခါဟိုက blood သွေးဖောက်တယ် chest x-ray ပုံမှန်ရိုက်ပါတယ်။လူနာအိမ်မှာလဲစောင့်ရှောက်မဲ့လူရှိတယ်ပေါ့နော်။အဲ့လို blood test တွေ chest x-ray တွေကကောင်းတယ်။ oxygen level ကကောင်းတယ်ဆိုရင် antibiotic ပေးပြီးတော့ပြန်လွှတ်ပါတယ်။မကောင်းလူနာဆိုလို့ရှိရင်တော့ဆေးရုံမှာတင်ပါတယ်ဆေးရုံတင်ရင်တော့ medical team ကိုပဲကျမတို့ကလွှဲလိုက်တာပေါ့တန်းပြီးတော့ medical team မှာသူတို့ medical ward က covid ward လို့ခေါ်ပါတယ်ဆိုရင်အဲ့လိုမျိုးလူနာတွေကို covid ward ကိုခေါ်သွားပါတယ်အဲ့လိုမတော်ခင်မှာ swab ပြုပါတယ်အရင်နှာခေါင်းနဲ့ပါးစပ်ထဲကို swab ပြုပါတယ်အခုလူနာတယောက်ရောက်လာပြီဆိုရင်ဒီလူနာ covid ရောဂါပေါ်ယောဂါဖြစ်နေတာမဖြစ်နေလားဘယ်လိုလုပ်သိပါလဲပြောပြပေးပါအတိအကျဘယ်လိုမှမသိနိုင်သေးပါဘူးဟိုကပေါ် swab result မထွက်မချင်းနောက်ပြီးတော့ဒီအခုတော့ကျမတို့သိနိုင်တာတခုကတော့လူနာရောက်ရောက်ချင်း chest x-ray ရိုက်လိုက်လို့ရှိရင် chest x-ray က sign နေရအခု covid sign လို့ဆိုလို့ခေါ်ပါတယ်ကြည့်လိုက်တာနဲ့ဟိုကကျမတို့သိပါတယ်မတို့ဆေးရုံမှာဆိုရင် radiologist က24နာရီဆင်းသူတို့ duty နဲ့ဆင်းရပါတယ် radiologist ကအဲ့ဒီဥစားကို chest x-ray ကို report လုပ်ပေးပါတယ်ဒါပေမဲ့ chest x-ray ကြည့်လိုက်လို့ရှိရင်ကျမတို့ diagnosis ကိုတော်တော်မှန်းလို့ရနေပါပြီနောက်ပြီးတော့ blood result ပုံမှာလည်းမူတည်ပါတယ် blood result ပုံမှာမူတည်ရစားဘာပြောရပါလဲအဲ့ blood result မှာအဲ့ blood မှာ abnormality တွေပြပါတယ် covid ရှိတဲ့လူနာက leukopenia လို့ခေါ်ပါတယ်အဲ့ဒါကို one of the blood counter နည်းလို့ရှိလို့ရှိရင်အဲ့ဒါဟာ covid ဖြစ်ဖို့ chance အများများပါတယ်
ဒါပေမဲ့အခုအချိန်မှာတော့ဘယ်သူပဲဖြစ်ဖြစ်ချောင်းဆိုးနေတယ် temperature ရှိနေတယ်အသက်ရှူကျနေတယ်ဆိုလို့ရှိရင်တော့more than 90% ကကိုဖြစ်ပါပဲ chest x-ray ကကျမတို့စီမှာ within 5 minute လောက်တွင်မှာရပါတယ် chest x-ray ကြည့်လိုက်လို့ရှိရင် diagnosis ရပါပြီဆိုတော့ဒီ covid luna နော်ဟိုတည်ကြပြီဆိုလို့ရှိရင်ဒီ luna ကိုဘာလို့ပါလဲပြပြပါ luna ကဟိုပေါ့နော်အောက်ဆီဂျင်လိုနေကြတာများပါတယ်အဲ့လိုဆိုရင်အောက်ဆီဂျင်လိုရင်အောက်ဆီဂျင်ပေးတယ်ပေါ့နော်ဟိုပေါ့ကဲပြန်နိုင်တဲ့ luna ကြလို့ရှိရင်လည်း antibiotic ပေးပြီးတော့ပေါ့မပြန်နိုင်တဲ့ luna ကိုတော့အဲ့လိုပေါ့အဲ့ဒီ luna ကintensive care တွေကိုသွားရမယ် luna လားရိုးရိုး medical ward ထဲမှာပဲနေနိုင်သလားဆိုတော့အဲ့ဒီအချိန်မှာ decide လုပ်ရပါတယ်ပေါ့ကျမခုနကပြောပြတဲ့ resuscitation gun ထဲမှာရှိနေတဲ့လူနာကတော့အရန်ကိုဆိုးရွားနေတယ်ဆိုရင်အသက်ရှူဆက်တက်မလားဆိုတာကိုဆုံးဖြတ်ရပါတယ်။အဲ့ဒီခါကျလို့ရှိရင်ကျမတို့က intensivist တွေကိုခေါ်ပါတယ် intensivist တွေကလာကြည့်တယ်သူတို့ဆုံးဖြတ်ပါတယ်။အဲ့ဒီပုံမှာသူတို့ decide လုပ်တဲ့ factor တွေကတော့အများကြီးရှိပါတယ်။အဲ့ဒီပုံမှာမူတည်ပြီးတော့သူတို့ဟိုလက်ချောင်းထဲကိုကျုပ်ထည့်မလားပြီးလို့ရှိရင်အသက်ရှူဆက်နဲ့ဆက်မလားဆိုတာကိုအဲ့မှာICU ကစပက်ရှယ်လစ်တွေကဆုံးဖြတ်ပြီးတော့သူတို့လုပ်ပါတယ်တခါလေဒီကိုဗစ်ပြဿနာပေါ့နော်အခုတကဘာလုံးမှာခံစားနေရတယ်မြန်မာနိုင်ငံကလူတွေပေါ့နော်ဒီကိုဗစ်နဲ့ပတ်သက်ပြီးတော့ဗားရီများတတိထားတဲ့နည်းနည်းပြောပြပေးပါမပေါ်ကြဖို့လိုပါတယ်အိမ်ထဲအသက်ကြီးတဲ့လူတွေအိမ်ထဲမှာပဲနေနေပါတယ်နောက်ပြီးတော့ဒီယောဂကူးပုံကကြတော့4 mile လို့ခေါ်ပါတယ်ကိုကိုမှာပါလာတာဟုတ်အဲ့တော့ပါလာတာဆိုတော့ကိုအပြင်ထွက်လေကိုအိမ်ကိုတည်လာလေပဲဒီယောဂါကြောင့်ဘယ်သူမှတေချာမသိသေးပါဘူးအခုထိထိအဲ့တော့တတ်နိုင်သမျှတော့အပြင်မထွက်တာအကောင်းဆုံးပါပဲအခုလိုကြည်ကြပြတဲ့အတွက်ဒေါက်တာလိမ္မာဝန်းသိန်းကိုအားကြီးချစ်စွတ်တင်ပါတယ်အကုန်လုံးဘေးကင်းပါစေလို့ဆုတောင်းပါတယ်အခုဆက်ပြီးတော့သတင်းကျဉ်းချုပ်ကိုတင်ဆက်ပေးပါမယ်အမေရိကန်ပြည်ထောင်စုအတွင်းကိုရိုနာဗိုင်းရပ်စ်တိုက်ဖျက်ရေးကြိုးပမ်းမှုတွေနဲ့အမေရိကန်မိသားစုတန်းပေါင်းများစွာအတွက်အရေးပေါ်အကူအညီတွေပေးနိုင်မှုဒေါ်လာ3 trillion 3ဆွဲမဲ့အစီအစဉ်သစ်တစ်ရပ်ကိုဒီမိုကရက်လွတ်တော်အမတ်တွေကအင်္ဂါနေ့တုန်းကချပြလိုက်ပါတယ်။ House Democrats are introducing the Heroes Act. Name for our heroes. ကျွန်တော်တို့ရဲ့တရားကောင်တွေကိုဂုဏ်ပြုတဲ့အနေနဲ့ Heroes Act လို့နာမည်ပေးထားတဲ့ဒီဥပဒေကြမ်းကိုအောက်လွတ်တော်ဒီမိုကရက်တွေကအဆုပြုပါတယ်။ပါတီနှစ်ရပ်စလုံးရဲ့ထောက်ခံမှုနဲ့အစိုးရပိုင်းချမှတ်ခဲ့ပြီးဖြစ်တဲ့ပြဋ္ဌာန်းချက်တွေအပေါ်မှာပဲအဓိကအခြေခံထားတာပါအဓိကအစိတ်ပိုင်း၃ခုပါပါတယ်စီးပွားရေးလုပ်ငန်းတွေကိုအန္တရာယ်ကင်းကင်းနဲ့အမြန်ဆုံးပြန်စနိုင်ဖို့ကိုရိုနာဗိုင်းရပ်စ်တိုက်ဖျက်ရေးတရေကောင်းတွေကိုဂုဏ်ပြုနိုင်ဖို့နဲ့အကူအညီလိုအပ်နေတဲ့အမေရိကန်ပြည်သူတွေလက်ထဲကိုငွေသားအထောက်ပံ့တွေပေးနိုင်ဖို့ဆိုတာဖြစ်ပါတယ်လို့အောက်လွတ်တော်ဥက္ကဋ္ဌနန်စီပလိုစီကဒီအင်္ဂါနေ့တုန်းကတင်ပြသွားခဲ့တာဖြစ်ပါတယ်မြန်မာနိုင်ငံမှာရောက်နေကြတဲ့အမေရိကန်နိုင်ငံသားတွေမြန်မာနိုင်ငံတဲကနေပြန်ပြီးတော့ထွက်ခွာခြင်းကြတယ်ဆိုရင်ရန်ကုန်ကနေပြီးတော့ဒီတောင်ကိုရီးယားနိုင်ငံဆိုမျိုးတော်ကိုအကြိမ်ကြီးအကန့်အသတ်နဲ့ဆက်ပြီးတော့ပြန်တန်းပေးနေတဲ့ MAI လေချောင်းလိုင်းအရေးပေါ်ကယ်ဆယ်ရေးလေယာဉ်တွေရှိနေတယ်လို့ရန်ကုန်မြို့အမေရိကန်တန်ယုံကအသိပေးချက်ထုတ်ပြန်ပါတယ်။ဒါအပြင်ဒီပြည်တွင်းလေယာဉ်ခရီးစဉ်တွေအကန့်အသတ်နဲ့ဆက်ပြီးတော့ပြန်တန်းပေးနေတယ်ဆိုတာကိုလည်းပေါ်ထူးနေထုတ်ပြန်ချက်ထဲမှာအသိပေးထားပါတယ်။မြန်မာနိုင်ငံမှာနိုင်ငံတကာခရီးသည်လေယာဉ်တွေကိုဒီပုံမှန်ထွက်ခွာတာကိုမေလ15ရက်နေ့အထိကန့်သတ်ထားတာဖြစ်ပါတယ်။ဒါအပြင်ဒေသအလိုက်ညမထွက်ရအမိန့်ထုတ်ပြန်ထားသလိုခီးထွက်မယ်ဆိုရင်ကိုယ်ပိုင်အငှားရင်တွေနဲ့သွားလာကြဖို့နိုင်ငံတော်ဝန်အဝေးပြေးလမ်းမကြီးတွေနဲ့စစ်ရုံတွေမှာလုံခြုံရေးဂိတ်တွေချထားတယ်ဆိုတာကိုလည်းသတိမှုကြဖို့တန်ယုံကအသိပေးထားပါတယ်။ VTV TV သင်းလောအစီအစဉ်ကတော့ဒီလောက်ပါပဲရှင်။ကျမတို့ရဲ့ VTV TV စီစဉ်တွေကိုနေ့စဉ်ည9နာရီတိုင်းမှာအစီအစဉ်သစ်ကိုတိုက်ရိုက်ချုပ်လင်းပေးပြီးတော့နောက်တစ်နေ့အစီအစဉ်သစ်မပြောင်းခင်အထိအကြိမ်ကြိမ်ထပ်မချုပ်လင်းပေးပါရစေ။ VTV TV သင်းလောအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်လည်းအထူးပဲကျေးဇူးတင်ပါတယ်။အားလုံးပဲရှင်လန်းချမ်းမြေကြပါစေရှင်။